ကိုလူသုံးယောက်ရှိရဆိုတယောက်ထိတော့ပြနှစ်ယောက်ကပြတယောက်ဆွဲပြီးနော်လက်မင်းနဲ့အဲ့ဒီနေတော့နောက်နောက်ရောက်ပြီးဆိုလို့ရှိရင်အဲ့လူမျိုးကဆွဲတတ်ရမှာငါတို့ပါဆွဲပြီးနောက်မှာငါတို့မရှိတဲ့နောက်မှာနောက်လူတွေပါဆွဲပြီးနေတော့ငါတို့နဲ့ကြာနေတော့ဘာမှစိတ်သက်သာကြမှာဘာမှအားနေကြမှာနော်လုံးတဲ့အစီတော့ပြသက်သာလို့လင်းရင်လာတဲ့အချိန်လင်းရင်လာတဲ့အချိန်မှာလည်းမျိုးကိုပြစ်ကြည့်မြင်တယ
你要你要抓，这猪我估三个月左右，三个月的猪头，哎嘛，我们那边的猪也不好卖，哎，猪的我们这边的都不好卖，这怎么比？喏，不行了吧？猪，猪。 Thank you.